Masri. Masri. Hei, betul tak? Cemak. Mau mah. Legali pun boleh balal. Oh, eh, lambat kena. Nani lo? Ba? Hei, tak tinggal dah jalan ini hari ya. Tung ting lah, dobi wan Masri ye. Ha, tung ting ni apa? Tung ting ni apa? Cepat kau ni. เฮ้ยจำที่บาร์เองงาใส่หมวยเราเนาะงานอะไรไปเลยงาตีละช่วยเนาะยี่ห้าอีโอเลยเจ้ายังไม่ออกมาจะเต้ยไว้ยะจะมาอย่ามาเองทำไมเลยไม่ยากจริงจะได้อยู่ตัวจริงได้ไหมเนี่ยแกมาช้าตลอดกับปีแรกแบบนั้นสิเอ๋พี่อ๋อคณะสักไปเดี๋ยวไปเดี๋ยวนี่เฮ้ยเดี๋ยวมาเอามาสิเอ๋เดี๋ยวจะเต้ยเต้ยกู มาสิไปหลบใหญ่เลยมีแต่ชอบชิเช่เอ๋งาชิมันยีถ่านนี่มาแพ้ปุ๊บละเฮ้ช่วยเบ้ตีแต่งาเป่าขันนะช่วยชิมารามาสุเย่ช่วยลาเป่ามีบ่จังหวะมาชิโลเฮ้วิซาจะไปเลยล่ะอะตุลีมาสุเย่เลยตุลีเสียหน้าเยอะมั้งเนาะงาสีเป่าบัวหรอโอ้ที่มาเรามาสุเย่อาจจะมึงมีแต่ชิถ่านเลยลาเป่านะโอ้มีแต่มาเป่ากันมาสุเย่เดี๋ยวเราไปไล่อะตุลีจะปูอยู่ไล่อะลุอะลุชิไล่ไปละอะตุลีไปเลยอะลุชิปูโซมาบ่ง
တဖို့တမရရန်ကြောက်လာတည်တယ်ဘယ်တဖို့တမရမှဒီမိစက်ကြီးမမပြေးသွားဘူးမိစက်ပေါင်ခံခမရလိုရင်တုံးလို့ရတယ်ထပ်ထပ်ထုံနှိုးပြီးတော့မှလိုရင်တုံးလို့ရတယ်ဘယ်ပြေးတုံးမှာလားဟုတ်ပြေးတုံးမှာပေါ့မစီနာပေါင်ပြီးဆိုမှတော့ကို့အမလိုပဲဟိုနှစ်အိမ့်တိုင်ပြေးတုံးမှာပေါ့နှစ်အိမ့်တိုင်ပြေးတုံးမှာပေါ့နားမင်းဒီပေါ့နင်းမိစက်ကကြာလိုက်ပြီလားဝယ်ထားတာအဘယ်ရလားမဆူရလည်းတို့ဟိုကျွက်ဆက်ခံသားလေးကဆယ်ပြားစရဝယ်ထားလားမကြသေးဟိုတလော့ချင်မှာသုံးလုံးပေါက်တယ်ကြားတယ်မလားအဲ့တော့ပြေးဝယ်ထားတာအဖတ်တင်အောင်လို့ဆိုပြီးတော့အဲ့ဟာဆယ်ပြားစီးဆိုရင်တော့နာမည်ကြီးပဲဟောမဆူရလည်းဒီမီးဆက်ကနာမည်ကြီးပန်းလေပရိစု JI 3200 SMS Facebook ရိုက်ချာကြည့်လိုက်သူကအတန်ငြိမ်နေကျွန်မနှုတ်ပြမလားအဲမနှုတ်နဲ့မနှုတ်နဲ့ဆီစားလဲတတ်အာတတ်တာမဆူပြီလားဆယ်ပြားစီးရဲ့ပစ္စည်းဆိုငါယုံပြီးသားပါဟိုဟိုသွားမယ်ဆိုလည်းမဆူခဏကြာမှာဆွဲလာလို့ဘင်းလုံးနေတော့ဟိုဟိုဆဲအဲ့မှာတအားတရလွယ်တယ်လေဟိုတို့ရှေ့ခေတ်ကမိစက်တွေလို့ထားစရာလည်းမလိုဘူးမဆွေရဲ့လေယောအဲကောနိုင်လာရင်တကောင်ခွဲအိမ်မှာတုံးနေအေးစိတ်အသားလည်းလုံးဝညင်မဆွေရဲ့လုံလိုက်တော့လုံလိုက်တော့အချင်းချင်းနေပဲဘာကျွန်မအများကြီးလက်မယူပါဘူးကျွန်မအဲ့ဝယ်လာရဲ့တဝက်ဈေးတော့ပဲလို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 ခဏလဲလာမဆွေရဲ့တဝက်ဟာမေးပေးနိုင်ပါဘူးတဝက်ဟာမေးပေးနိုင်ပါဘူးတဝက်ငါကြည့်ချက်လုတ်ပေးလိုက်မယ်ချိန်နဲ့ယူသွားမယ်ချိန်နဲ့ရင်ဒီတက်တက်ယူသွားမယ်မဆီတုံးတော့တော့ဟိုကျောက်တူလဲဟိုဘက်ဒီအိမ်ဒီဘက်မြာတုံးရပါဘောကဲပါရုံပတ်ဆက်ပေါ့ဤဟမ်ဟမ်ဝိုင်ဟမ်ကဲယပ်ဒီတော့The next day. Masu, hey, what's your mom? Visa, let's go. I'm going to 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 go. I'm ဟိုပုံလေးတုံးလုံးမေးကြတယ်တော့နိုင်တော့ကြိုက်လိုက်မယ်ခွေးမီလာမာစီဟာရဟိုတိုက်စီအာသင်ကျိုးလေးပုံရှိလားရေမရှိဘူးရှုပ်ရှုပ်ရှက်ရှက်မာစီအော်ပေါ့လို့ပေါင်ပါဦးပေါင်ကြလည်းမရှိပါဘူးမဆူရဲဟိုကလေမီးသီးနဲ့ဖုံးလေးအားသွင်းခြင်းလို့မင်းမနှက်ကမလာပြီးအားနဲ့သွင်းတော့တာလေးတန်းစီပြီးတော့ဟုတ်တယ်ဟိုကလေဒါလေးမေကလို့တိတဲ့အတိုင်းမတလုံးမှာကအားမရှိဘူးမဆူရဲသွင်းလိုက်မယ်နော်မဆီကျမမီးစက်လေးသုံးရအောင်အဆင်ပြေလားတိရတိရဒီမီးစက်ညိုရတာချောင်းနေလားအောင်ပြီးရမီးစက်ထိုးပဲဆိုရင်ရောက်လာကောင်းမ The next day မဆီဘာလို့ပြန်ပြီးတော့လေ။ကျွန်မစားမလို့မဆူရဲ။ဘာဖြစ်မှမရှိဘူး။အချက်ဦးလေးတလုံးလုံးတော့ပြေးကြအောင်ကျွန်မမိစက်လေးနှုတ်ထားတော့။ဒီအားလာကအေးတနေ့တနေ့အားလာသွင်းလိုက်။အခုချက်ဦးကလားချော်ညက်တရားလို့နေပြီနော်။
ကောင်နှစ်ကောင်လောက်စားလိမ့်မယ်ကဲမရှိဘူးမရှိဘူးနည်းနည်းသွားတောက်ကိုရှက်ပြီးနိုင်ပြီလားလေးလေးလုံးမဲ့အားမလားစားဘူး The next day မစိမိမိချွေလေလာဘူးပြီလားဗျာ။ဟောအေးမိသက်တောင်ရပြီလေ။မှားထားတယ်။ဟာမိုက်ကြည့်ကွာ။ဟာ။ဒါလေးကတော့မမထားရဲ့ပြင်စုကြည်ဒီတောင်းတဲ့ခါအစီဒီဇယ်မိသက်လေးပေါ့။ဟော။ဒါလေးကတော့အိမ်သုံးရုံးသုံးလုပ်ငန်းသုံး။နောက်ပြောင်းကောင်လေးကဝက်ချောင်ကြီးပါတာဆိုတော့ကြာတော့ပို့ပြီးတော့သုံးရအဆင်ပြေတယ်ဗျာ။ဝါး။နောက်ပြီးတော့ဒီဆက်လေးရဲ့အမကန်ချက်လေးက6လတိတိရှိတယ်ဗျာ။ဟော။မိသက်လေးကစင်းတာနော်။ခင်ဗျာ။ဟော။အဆင်ပြေတာလို့ပြောတာပါမောင်လေးရဲ့အဆင်ပြေတာလို့ပြောတာဒါလေးကတော့ကျွန်တော်တို့ဆယ်ပြားသေးမှာလူကြိုက်အများဆုံးမိဆက်လေးပေါ့ဩလူကြိုက်များမှာပေါ့ချစ်စရာလေးဥစားမိဆက်လေးပြောပါတယ်မိဆက်ပြောတာချစ်စရာလေးလို့ဒါနဲ့မောင်လေးရလေးကိုကျွဲဆိုင်ခံဆိုင်ရလားဩအမကတော့ကျွဲဆိုင်ခံဆယ်ပြားသေးကိုနေတိုင်းကိုရောက်နေရောမှာပဲမောင်ပေမောင်စီတို့များရွှေပဲပေါင်ခံတယ်ပြောပြပါလို့မိဆက်တွေပါလည်းပေါင်ခံနေလားဟဲ့ကောင်းကန်စီရလားအသက်ဝယ်ထားတာဆယ်ပြားသေးရအခုမှလာပို့လာပြီအော်အဲမောင်လေးအဲမောင်လေးအမမလာတော့လာတယ်အမမိလာမမိလာရဟုတ်ပါဟုတ်ပါပရိစု JI တုံးတော့မရအမမလာဝယ်သွားလားကျေးဇူးပါအမဒါညီမလေးလုံနေတော့ခဏနိုင်တိုင်းတုံးကြလားပေါ့ပါစကားပြောဟဲ့လေနေလာကောင်းနေပေါင်ထားရပြောလိုက်လေရေးတော့ပါမမစီရလဲမိစက်ကျင်းရောဟုတ်တယ်မမိတက်ကဒီကောင်းကကြတော့ဝဲစက်ထောင်ကြီးတုံးပြရရလေအော်တိဘီအမလာဝယ်တော့လည်းပြောတယ်ဟိုလုပ်ငန်းသုံးလို့ရုံးသုံးလို့ပြဆိုဒါယူတယ်မဟုတ်ဘူးမာအပြူကြီးတကူတက်ရောက်သေးနေတာတကူကြီးတခါရဆိုတော်ပြီကိုကသုံးတော့သုံးလိုက်တယ်ဗောမောင်လေးရဲ့ဒါပေမဲ့ကိုနဲ့ဟိုတနိုင်တစ်ပိုင်းလေးဝယ်ဖြစ်တာဘာပက်ပက်ဟမ်ဘာဆိုင်ဒါနဲ့ညို့စကားမဆက်ပြောရမလို့ညီဒီဟာကိုအမြန်ဆုံးရွေးဖို့ပြင်ထားငါဒီမှာမိစက်တက်ဝယ်လိုက်ပြီမလို့တော့နော်ပြောကုန်မယ်နေလို့မအောင်နဲ့မအောင်နဲ့တနည်းတနည်းစိုးရဖို့ရှောင်းတာပဲဟိုဟာတွေလာသွင်းလိုက်ဒီဟာတွေလာသွင်းလိုက်နော်ဟောရွေးမှာပါမဆူရဲ့လာလေလာလေတော့မရောက်သေးကကြုတ်ကကြောင်မဆူလဲအတိုးယူရခက်တယ်ကျွန်မလဲအတိုးပေးရခက်တယ်ဆိုတော့လာကုန်တဲ့တိတော့စောင့်လိုက်ပါညီနော်ပြောထားတိုင်းလာကုန်ရင်လာရွေးဖို့ပြင်ထားလိုက်ကြာလာမလေရွေးမှာပါဟုတ်ကဲ့အမအဲ့ဒါကျွန်တော်ပြန်လိုက်ပါအောင်မပြဟဲ့မပြနေအောင်အေးသောက်သွားပါအောင်လေလာထိုက်တိုင်းဗာလေညီပြတော့မဆူရဲ့ဟဲ့လာနောင်နာမြေွက်လေးဆိုင်နေတာတဲ့လာဟေးမျိုးမျိုးမြတ်မြတ်ကိုရခဲ့တာအဲ့ဒါလာယူပြီးကြုံမိဆက်ဟမ်ဟဲ့ဒီကလာယူတာလို့ဩနေရလာကုန်ပါလာရွေးပါဆိုဟုတ်တော့ခမရပဲဆော့ဆော့လာရွေးစလို့ကြုံမှာလုံလောက်ရတာကိုအိမ်မှာလက်တလုံးမှမိအားမရှိဘူးမဆီရွေးသွားမှရမှာဒီမဲ့ညီမိဆက်ကလေးဆွဲရပြီးတော့တရားပြတော့ကျတော့ဖို့တော့မဆိုလို့ငါခန်းထဲမှာလေဟိုတော့ခပ်ပြီးတက်ကြတော့တော့ပြောင်းနေလို့ဟုတ်တော့ဟုတ်ဟုတ်လားအမလေးလာချစ်တာလာခမည်းမိစက်ကြတော့အပြင်မှာဟောလာကြည့်ဒါကြည့်ငါလိုက်ကြပါမယ်အေးလာတန်းနေအဲ့မတွေ့လားငါမညာပါဘူးဆိုမှာဟောလမ်းတကတော့ပြင်ဆရာခေါ်လိုက်လေတော့ပြင်ဆရာလည်းခေါ်လို့မရဘူးငါအပောက်ဆိုင်နော်တွေ့တယ်ငါအိမ်နဲ့ဝင်လို့မရဘူးအဲ့ဒါကြောက်ပြတာရှုပ်ရှုပ်ဆက်ဆက်နဲ့အပောက်ခံနေပါဘူးဆိုတာဟိုလာကုန်တော့ကြောက်လိုက်မှာနော်ဟိုတလုံးမှာကိုမိအားရှိတာမဟုတ်ဘူးဘူးတိုင်းငါ့ကိုပြန်ရေခဲလေငါဟာဘုလောက်ရောက်မင်းမဆွေလာပါအောင်မဆွေဆွေလာလေငါတော့ကားတာရှိသေးလို့နေပါအောင်မဆွေရေဟိုတလောကမဆွေငါပေးလိုက်တဲ့မီးဆက်လေးအရင်သွားတာအဆင်ပြေတာမီးဆက်ဒါမှမဟုတ်နေတော့ဆိုင်ဘူးနေရတယ်မဆိုင်ဘူးဟဲ့ဟိုဟာလေးလားအဝါရောင်လေးပရိစုချင်းအဲ3900အဲ့ဆာကျွန်မပေါင်ထားတဲ့မီးဆက်နဲ့ရုပ်ချင်းစင်တယ်လို့ပဲနော်မလုပ်ပါဘူးဆယ်ပြားဆရာလေးတော်ပြောင်နေတာဆိုလာရွေးတော့ကျွန်မပေါင်ထားတာလဲစစ်ပစ္စည်းဆက်ပစ္စည်းလေယာသုံးပစ္စည်းနဲ့အိမ်သုံးလျက်စစ်ပစ္စည်းမျိုးစုံတွေကိုတနေရာထဲမှာဝယ်ယူနိုင်သောနေရာတစ်ခုလည်းဖြစ်ပါတယ်ဆယ်ပြားသေးပါဆိုရင်အထူးအာမခံပါဝင်ပြီးတော့အရေးအသွေးမြင့်မားတဲ့လက်စစ်ပစ္စည်းအစုံလေးကိုကိုယ်တိုင်တင်သွင်းကိုယ်တိုင်ချက်ချီကိုယ်တိုင်ရောင်းချပြီးကိုယ်တိုင်တက်ဆင်ပေးတဲ့နေရာတစ်ခုဖြစ်တဲ့အတွက် 100% စိတ်ချရတဲ့နေရာလည်းဖြစ်ပါတယ်ရှင်ရန်ကုန်မန္တလေးပြည်ဦးလွင်နဲ့တောင်ကြီးမြို့တွေမှာလည်းဆိုင်ခွဲကြီးတွေအများကြီးဖွင့်လှစ်ထားပြီးတော့နှစ်သိန်းမိုးနဲ့အထက်ဝယ်ယူရုံနဲ့အိမ်တိုင်ရာရောက်ခမဲ့ပို့ဆောင်ပေးနေပြီဖြစ်ပါတယ်ရှင်။ကဲဒါဆိုရင်ရဲ့စစ်ပစ္စည်းနဲ့စစ်ပစ္စည်းမျိုးစုံလို့ကိုဝယ်ယူဖို့ဆယ်ပြားသေးကိုလမ်းခဲ့ကြပါစို့။
ဖုန်းနံပါတ်နေနဲ့ hotline number 39 00 93 10 10ကိုလည်းဆက်သွယ်မယူနိုင်ပါတယ်ရှင်။